ဒီအတိုင်းပဲပေါ့နော်ဘာမှမပြောင်းလဲဘူးပြောင်းလဲတာကဘာလဲဆိုရင်ဒီနေရာလေးတွေမှာတိုင်စီပွားသွားမှာပဲရှိမှာဒီဘက်ဒီစွန်းနှစ်ခုပေါ့နော်ဒီဘက်မှာလည်းတိုင်စီပွားသွားမယ်ဒီဘက်မှာတိုင်စီသွားမယ်ဒီအလဲစီကဒီအတိုင်းပဲဆက်ထိုးရုံပဲတိုင်တို့၄တိုင်တိုင်ရောပြီးရင်တိုင်တို့၄တိုင်တိုင်ပွားဒီပုံမှာပေါ့နော်ဒီကနေတိုင်စီထိုးသွားမယ်ပြီးရင်တိုင်ပွား W ထိုးမယ်ပြီးရင်တိုင်တို့၄တိုင်အလဲဒီအချိုင်သားလေးမှာတိုင်ရော M လုံးမယ်ပြီးရင်တိုင်တို့၄တိုင်ထိုးမယ်ဒီထိတ်ကိုရောက်ပြီဆိုရင်တိုင်ပွား W ထိုးမယ်ပြီးရင်တိုင်တို့၄တိုင်ပြန်ဆင်းမယ်ပြီးရင်ဒီအချိုင်နေရာကိုပြန်ရောက်ပြီဆိုရင်တိုင်ရော M လုံးမယ်ပြီးရင်တိုင်တို့၄တိုင်ပြန်သွားမယ်ပြီးပြီဆိုလို့ရှိရင်တိုင်ပွား W ပြန်ထိုးမယ်ဒီဘက်မှာဆိုရင်ဒီရှည်ဆုံးကဟာနဲ့တိုင်ရည်တွေညီရမယ်ပေါ့နော်တစ်စင်တိုင်ဒီစွန်းနှစ်ဖက်ကနေပြီးတော့မှတိုင်စီထိုးသွားမယ်မင်းကဒီဟာကို16တန်းအထိကိုထိုးလာခဲ့မယ်ပေါ့နော်ဒီဟာကို16တန်းအထိဆိုလို့ရှိရင်ဒီပပီးကတိုင်တို့လေးစုစုပေါင်းက21တိုင်တိရှိမယ်ပေါ့နော်21တိုင်ဒီလေကတော့မပြောင်းဘူးဒီပတန်အတိုင်းပဲ21တိုင်တိရအောင်မင်းကထိုးလာခဲ့မယ်နော် sorry မင်း16တန်းမဟုတ်18တန်းပေါ့နော်တကယ်လို့ကိုကစိုက်ရင်းဒီထက်တေးချင်တယ်ဆိုရင်တော့လည်းတန်းရည်တော့ကိုရှော့လို့ရတယ်မင်းကတော့18တန်းထိပေါ့နော်18တန်းထိအောင်ထိုးလာခဲ့ပါမယ်မင်းကဒီဟာလေးကိုပေါ့နော်18ထိထိုးလာခဲ့ပါတယ်18ထိဆက်ထိုးလာခဲ့ပေါ့နော်ဒီဘက်အတန်းလေးရဆိုရင်ဒီဘက်မှာဆိုရင်ဒီဘက်ဘေးစွန်းလေးတွေမှာဆိုရင်တိုင်တိုးစုစုပေါင်း20တိုင်ထိပေါ့နော်20တိုင်ရောက်ဒီအထိကိုထိုးလာခဲ့ပါတယ်ပြီးပြီဆိုလို့ရှိရင်ချင်းတစ်ခါထိုးပြီးတော့မှနောက်တစ်တန်းတက်ဖို့အတွက်ပြန်လှည့်မယ်ပေါ့နော်ပြီးပြီဆိုရင်နောက်တစ်တန်းတက်ဖို့တစ်ချင်းထားလို့ပြီးဆိုရင်ဒါလည်းပြန်လို့ပဲထိုးမယ်ပေါ့နော်တပေါင်းတစ်တိုင်စီနဲ့တိုင်တိုး17တိုင်ထိုးလာခဲ့ပါမယ်နဲ့3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 101 102 103 104 105 106 107 108 109 110 111 112 113 114 115 116 117 118 119 120 121 122 123 124 125 126 127 128 129 130 131 132 133 134 135 136 137 138 139 140 141 142 143 144 145 146 147 148 149 150 151 152 153 154 155 156 157 158 159 160 161 162 163
တပေါက်တစ်တိုင်းစီနဲ့တိုင်တို့ BN လိုပဲထိုးမယ်နော်သူကလည်း BN လိုတပေါက်တစ်တိုင်းနဲ့ဆက်လိုင်းထိုးလာခဲ့ပြီဆိုချင်းတစ်ခါထုံပြီးတော့မှနောက်တစ်လမ်းတက်မယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ပထမဆုံးတစ်ပေါက်ကိုတိုင်ရော့လုံးမယ်တိုင်ရော့တစ်ချိန်ပေါ့နော်နှစ်ပေါက်ကိုတစ်ပေါက်ထည့်ဖြစ်အောင်လုပ်မယ်တိုင်ရော့ A တစ်ချိန်ထိုးမယ်ပြီးပြီဆိုရင်တစ်ပေါက်တစ်တိုင်းနဲ့နောက်ထပ်ထိုးလာခဲ့မယ်နဲ့တော့ဒီဟာချက်ခုံဆူဆူကောင်းတိုင်လို့ဆူဆူကောင်းတိုင်ရော့လဲဆိုရင်တိုင်လို့10တိုင်းပဲရှိမယ်ပေါ့နော်ဒီတက်မှာဆိုရင်နောက်ထပ်အတန်းကိုလည်းအဲ့လိုပဲတိုင်ရော့တစ်ခါထိုးမယ်ပထမဆုံးကိုတိုင်ရော့တစ်ခါလုပ်မယ်ပြီးပြီဆိုရင်တပေါက်တစ်တိုင်းနဲ့တိုင်တို့10တိုင်းထိုးလာခဲ့မယ်ပြီးပြီဆိုရင်ချိန်တစ်ခါထိုးမယ်ချိန်တစ်ခါထိုးပြီးဆိုရင်ဒီဘက်ကိုပြန်လှည့်မယ်ဒီဟာကိုလည်းအကုန်လုံးပြန်လို့ပဲထိုးမှာနော်ဒီအိတ်ကလေးတော့ကပြီးပြီဆိုရင်ပထမဆုံးတိုင်တို့ A တိုင်ရော့ပြောတာ sorry တိုင်ရော့တစ်ချိန်လောက်မယ်ပြီးပြီဆိုရင်တပေါက်တစ်တိုင်းနဲ့9တိုင်းထပ်ပြီးမှထိုးလာခဲ့မယ်ပြီးဆိုရင်ချိန်တစ်ခါထိုးပြီးတော့ပြန်လှည့်ပြီပေါ့နော်ဒီလိုမျိုးလေးကိုစက်တိုက်ပေါ့နော်တန်းတက်ပြီဆိုရင်တတိုင်းရော့သွားမယ်ပေါ့နော်ဒီမဲ့ပထမဆုံးကို7တိုင်းထိုးတယ်7တိုင်းကနေတတိုင်းရော့လိုက်တော့10တိုင်း9တိုင်း10တိုင်း9တိုင်း6တိုင်းဒီတိုင်းနဲ့ကျန်တဲ့အထိကိုမြင်ကဒီတိုင်းပဲပေါ့နော်ရှော့ပြီးတော့မှထိုးလာခဲ့ပါမယ်ဒီမဲ့မင်ကတန်းနဲ့ပေါ့နော်တိုင်းလို့တတိုင်းနဲ့ရှိတဲ့အထိကိုအကုန်လုံးကိုရှော့ပြီးတော့မှထိုးလာခဲ့တယ်ပြီးပြီဆိုလို့ရှိရင်မင်းတို့ဒီလိုပုံစံလေးရမယ်ပေါ့နော်ဒီမဲ့ကြည့်ဒီလိုပုံစံလေးရပါမယ်မြင်ရလားမသိဘူးဒီလိုပုံစံလေးရပါမယ်ဒီလိုပုံစံလေးရမယ်ပေါ့နော်အဲ့ဒါကိုမင်းတို့ကဒီမှာဒီလိုချိုးလိုက်ပါဒါကကိုကဒီဘက်ကိုအလှထားခြင်းနဲ့ဆိုရင်တော့ဒီဘက်ကိုချိုးပေါ့နော်ဒီဘက်ကိုအလှထားခြင်းနဲ့ဆိုရင် sorry ဒီဘက်ကိုအလှထားခြင်းနဲ့ဆိုလို့ရှိရင်မင်းတို့ကဒီကွတ်တဲ့ဟာကိုအထဲထဲကိုပို့လိုက်မှာဆိုတော့ကြတော့လေဒီဟာကဒီဘက်ကိုအလှထားခြင်းဒီဘက်ကိုဒီလိုမျိုးကုတ်ပြီးတော့မှဒီလိုမျိုးပြီးရင်လန်ချလိုက်မှာပေါ့နော်အဲဆိုရင်ဒီဘက်ကအလှဖြစ်သွားမှာအဲကြတော့ကိုအလှထားခြင်းတဲ့ဘက်ကိုအတွင်းထဲကထားပြီးတော့မှကိုမလှထားခြင်းတဲ့ဘက်ကိုခောက်လိုက်ပေါ့နော်မင်းကတော့ဒီဘက်ကိုအလှထားလိုက်မယ်အဲကြတော့ဒီလိုမျိုးလေးခောက်လိုက်ပါမယ်ဒီထိုးထားတဲ့ဟာလေးကိုပေါ့နော်ဒီလိုလေးခောက်လိုက်မယ်ခောက်ပြီးပြီဆိုလို့ရှိရင်ဒီမဲ့ဒီအစွန်ဆုံးထိတ်ကလေဒီ
ခုံးထိတ်ကအလဲကောင်းတဲ့ကိုသွားပြီးတော့မှဆက်မယ်ပေါ့နော်ဆက်တက်တိုင်းရှက်ကော်နဲ့ဆက်တိုင်းလိုနဲ့ပဲဆက်အဆင်ပြေတယ်လို့ပေါ့နော်မင်းကတော့ဒီမှာဆုံးရှက်ကော်နဲ့ယူလာမယ်ပြီးပြီဆိုရင်ဒါလေးကိုဟိုဘက်ဒီပဲဆက်သွားမယ်ပေါ့နော်မြေတော့တိုင်းလိုနဲ့ပဲဆက်လိုက်တယ်ရှက်ကော်နဲ့ဆက်လေးရတယ်နော်ကိုအဆင်ပြေတယ်လို့တတရေဖြစ်အောင်ဆက်လိုက်လို့ရှိရင်ရပြီပေါ့နော်ကပ်ချီလေးနဲ့ဆိုရင်လည်းဒီဟာလေးကရုပ်ထွက်ရမ်းလှတယ်ပေါ့နော်ဒီဟာနဲ့လည်းတော်တော်လှတယ်အယောင်ကွာလေသူကရွှေညိုရောင်လေးဆိုလေအရင် outfit တိုင်းနဲ့လိုက်တဲ့အယောင်လေးပေါ့နော်ဒါလေးကိုဒီလိုမျိုးတက်တက်ရလေးဖြစ်အောင်မင်းကဆက်လာခဲ့တယ်ပေါ့နော်အခါတော့လည်းအဲ့လိုပဲဆက်မယ်ဆက်လိုက်မယ်နောက်ဆုံးကျန်တော့လည်းဆက်လိုက်ပါမယ်ဒီလိုလေးရပါမယ်ရှင်ဆက်လိုက်ရင်ဒီလိုလေးပေါ့နော်မင်းကလားမသိဘူးဒီလိုပုံစံမျိုးလေးရပါမယ်ဒါကဒီလိုမျိုးထိုးထားတဲ့ဟာကိုဒီလိုမျိုးပုံစံလေးရမယ်ပေါ့နော်အဲ့ဒါကိုမင်းတို့ကဒီဟာကိုမလှထားမယ်ပေါ့နော်ကိုမလှထားခြင်းနဲ့ဟာအလှထားခြင်းနဲ့ဟာအထဲမှာထားဆိုတော့အဲ့ဒါမျိုးပြောဒီလိုမျိုးလေးပြီးရင်မင်းတို့ကဒီလိုမျိုးလေးလန်လိုက်မှာအဲ့ဒါဆိုရင်သူရဲ့ဆက်တဲ့အရာလေးကမပေါ်တော့ဘဲနဲ့အဲ့ပုံစံလေးပေါ်လာမှာပေါ့နော်ဒါမျိုးပုံစံလေးရမှာပါရှင်ဟိုဘက်တစ်ဖက်ကိုလည်းပဲဒီလိုမျိုးဆက်ပြီးတော့မှထိုးမယ်ပေါ့နော်မင်းကကျိုးနဲ့ရှည်လေးချမ်းပြီးဖြတ်ထားလိုက်မယ်ချီစာသိမ်းဖို့ရတဲ့အတွက်ကိုပြီးရင်ဒီဘက်ကိုလည်းဒီမယ်နော်မှားပါဆိုလို့ဒီဘက်ဒီအောက်ဘက်မှာဒီလိုမျိုးခောက်တာဆိုတဲ့အတွက်ဒီလိုမျိုးလေးပေါ့နော်ဒီဘက်ကနေစထိုးရမှာနော်ဒီဘက်ပြောရင်းနဲ့ပုံကလည်းလေဒီဘက်ကနေစထိုးရမှာနော်ဒါကစလာတဲ့အပေါ်ဘက်ဒီဟာကအောက်ဘက်ဒီဘက်မှာထိုးရမှာဒီဘက်မှာလည်းဒီဘက်မှာထိုးထားရဆိုတော့လေပြီးပြီဆိုရင်တရားဝင်စပြီးယူလိုက်မယ်ပေါ့နော်ဒီမှာလည်း BNO ပဲထိုးမယ်စစချင်းကိုတစ်ချမ်းပဲယူပြီးတော့မှခြေစားယူလိုက်မယ်ကိုင်းလေးရင်လိုက်မယ်ပေါ့နော်ပြီးပြီဆိုရင်ဒီကလည်းတစ်ချမ်းကိုယူမယ်ဆွဲစီလိုက်မယ်ပြီးရင်ချိန်တစ်ခါထိုးမယ်အဲ့ဒီမှာတိုင်လိုတကားအဲ့ဒီမှာတစ်ခါအရင်ထိုးမယ်ပေါ့နော်တစ်ခါဒီဟိုဘက်ကလိုပဲ BNO ကိုတိုင်လိုတပေါက်တိုင်းနဲ့ဆက်တိုင်းထိုးလာခဲ့မယ်လေးငါဒီလိုလေးရမယ်ပေါ့နော်ဒီဟာကိုလည်းပဲမင်္ဂဟာဒီဘက်ကလိုပဲဒီလိုမျိုးလေးဆက်တိုင်းကနေပြီးတော့မှတတိုင်းလေးကျင်တဲ့အထီကိုပေါ့နော်ပထမဆုံးဒီလိုမျိုးတစ်ခါလှည့်မယ်ဆိုလို့ရှိရင်ဒီတိုင်းကိုတတိုင်းမထိုးတော့ဘဲနဲ့ချင်းတစ်ခါထိုးမယ်ပြီးပြီဆိုရင်ဒီပထမဆုံးနှစ်တိုင်းကိုတတိုင်းနဲ့ဖြစ်အောင်လုပ်ပြီးတော့မှရှော့လိုက်မယ်ပေါ့နော်ဒီလိုပဲတတိုင်းပြီးတတိုင်းရှော့သွားပြီးတော့မှတတိုင်းနဲ့ကျန်အောင်ဆက်ပြီးတော့မှထိုးလိုက်တော့မယ်ပေါ့နော်မင်းထိုးတာကိုမပြတော့ဘူးပေါ့နော်ဒီလိုနားမလည်ဘူးဆိုလို့ရှိရင်မစ်စီကိုတစ်ခေါက်ပြန်ပြီးတော့မှလာမေးလို့ရပါတယ်နော်ဒါဆိုရင်မင်းကအဆုံးထိအောင်တတိုင်းနဲ့ကျန်တဲ့အထိအောင်ဆက်ပြီးတော့မှထိုးမယ်ပေါ့နော်ထိုးပြီးတော့မှအဲ့ဒီဘက်ကိုလည်းဒီဘက်လိုမျိုးပဲတွဲလိုက်မယ်ပေါ့နော်ဒီလိုမျိုးချုပ်လိုက်မယ်ချုပ်ပြီးလို့ရှိရင်မင်းတစ်ခါပြန်ပြမယ်ပေါ့နော်ဒါဟိုဘက်ရောဒီဘက်ရောပေါ့နော်ဒီလိုမျိုးနှစ်ခုလုံးလုပ်ပြီးဆိုရင်ခြေဖြတ်လိုက်မယ်ပြီးဆိုရင်ခြေစားလေးတွေတင်လိုက်မယ်ပေါ့နော်မင်းကခြေစားတိတ်မပြတော့ဘူးလို့ဆိုအိတ်ကအားရန်ဆိုင်ရတော့ဟိုချောထိုးထိချောထိုးနဲ့ပြရတာလည်းအဆင်မပြေလို့ပေါ့နော်တိတ်လိုက်မယ်ပြီးပြီဆိုလို့ရှိရင်နောက်ထပ်ကျန်တဲ့ဟာလေးဆက်ထိုးမယ်ပေါ့နော်အကုန်လုံးမင်းတိတ်မပြတော့နော်ဒါလေးပဲဒီဘက်တစ်ဖက်ကိုလည်းဒါမျိုးပဲခြေစားတိတ်လိုက်မယ်ပေါ့နော်